Sudah lima jauh bau. Tuas sudah jauh, sudah jauh. Sudah sudah, lima jauh dah, lima jauh dah. Aduh, lima jauh mah. Jauh dah, jauh dah, jauh dah, jauh dah. มันนี่จ้าเนี่ยเนี่ยเราซื้อจี้เนี่ยซื้อจี้ฮะฮะผมไม่เอาหรอกดิดาจนวิวใส่ลูกกูล่ะล่ะนี่บ่ตัวตัวเออวิวใส่ไปแล้วเดียวเนี่ยเดียวว่าซุเนี่ยเอาลงอ่ะ มิงลาบาอารมณ์มิงลาบาดีมาดาจนเราเนี่ยเอาไปประมาณอุซงยายพี่เลยสลั่นด้วยบ่ครับตัวที่มีตาซุนักคู่ชื่อเลยบ่เนาะที่เพลแท้อพูแท้กระเดียไม่เตยจ้ะมีตาซุนักคู่ชื่อเลยอันนี้คู่อันนี้ภิรดีจนเราเคยเอาได้ที่จนเราไอ้มาอกูอี้ซงบ่วาซอจนเราเนี่ยยีซาฮาวบ่อารมณ์มีตาซุนักคู่ผิดจ้ะได้เป็ดตนาผิดจ้ะยันจุยบ่อารมณ์มีเสร็จแล้นเลยบ่ครับตู่ๆออเซมบ่มาเตยอุปสาวูเลยไอ้สลั่นเนี่ยปะตัดไปบ่ยินน้องก็ไ
အမအဲ့လိုမျိုးဂျူလီယက်လိုတော့မဟုတ်ပါဘူးအဲတချို့အားတွေပြောပြလိုက်ဇလန်းတီပေါ်ပါလေတော့မပြောပြသေးဘူးအိမ်မောအချစ်လွယ်လေးပေါ့ကိုကတော့ညီစားဟောင်းဆိုတော့ကိုအချစ်တယ်ကိုကကိုချစ်တယ်အမမပါတယ်များတယ်နေဆင်းနေဟုတ်အဲစိတ်လှူရှာတာပေါ့နော်ဒါပေမဲ့ကျွန်တော်ကစုခံရမှာတကယ်ကျွန်တော်ပေါက်ခဲ့ရလို့နေသူကစုမှာစီနီယာဆိုတော့စုပါဘူးဟာဒီလိုပဲပေါ့ဝါဆိုလဲဝါဆိုတက်တလောက်လေးပေါ့နော်ဝါဆိုတက်တလောက်လေးနဲ့ပဲသူ့ကိုပြောပြနေရပါအာဝါဆိုမပါတဲ့ကားဆိုလဲဝါဆိုရှူတင်လိုက်ပြီးလိုအပ်တာလေးတွေဝါဆိုပြီးနာပြောပေးတယ်အာဘယ်တော့မှမစုပါဘူးစုလိုက်ရဲ့အဲ့လိုပို့ပြီး pressure များပြီးဘာမှမလုပ်နိုင်ပါဘူးစုလိုက်လည်းမကြောက်ပါဘူးသူပဲစုပဲပြောတယ်မကြောက်ပါဘူးစုရစုတာပဲလေကြောက်တာမကြောက်တာအားလုံးမကြောက်ပါဘူး။ကြောက်ရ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 ။အော်ဟွာလေးဟိုလေးလေးလှုပ်ပေါ့။အော်ဒီလိုလေးလှုပ်ပေါ့။အဲဒီချွတ်ပါလေ။ကျွန်တော်ပြောလို့မနာတော့လား။ပြီးချက်ချင်းမေးပေါ့။လှုပ်ချက်တာလှုပ်ပေါ့။ဆူရတာတော့မပါဘူး။အဲ့လိုပေါ့။နှစ်ယောက်ကဟိုလမ်းခွဲပြီးတော့ပေါ့။ဒီစကားမှာကျွန်တော်ဆူရပါ။ဆူရမှာ။ကိုကလမ်းခွဲပြီးရအောင်ကိုကမမေ့နိုင်တဲ့ကောင်မလေးအချစ်ယူကောင်မလေးဖြစ်နေတာပေါ့နော်။အဲ့လိုမျိုးပေါ့။အဲ့လိုတော့ဖြစ်ဒါတော့ဘီယန်နေဆိုရဲဆိုတာဒါကျွန်တော်တို့ဒါချစ်စနိုးနဲ့ပြောရတာပေါ့နော်ဒီဘီယန်နေဒီလိုအပ်တာလေးတွေအဲပြောပြပေးတယ်တင်ပြပေးတယ်ပေါ့ဟုတ်အဓိကကတော့ကိုပြိုးလေးကအခုမှ तू အတွေ့အကြုံသိမ့်ရှိတော့အဲဟာပေါ့နော် तू စကား flow လေးတွေအဲ့လို iding ကင်မရာကိုဘယ်လိုနေရမလဲပါညာဝါဆိုလဲဝါဆိုတက်တလောက်နဲ့ပဲပြီးနားနေပြီး monitor ကြည့်ပြီးတော့ပဲအကြံပေးတာပါလိုအပ်လေးတွေပဲဝါဆိုဖြည့်ဆွက်ပြီးပြောပေးတာပါဟုတ်သူသွားတဲ့ shooting ကြတော့လေ like ပြီးရဒီတိုင်း like ကြည့်တယ်ပေါ့နော် like ကြည့်ပြီးတော့ဟိုလေ့လာရတာပေါ့ဟုတ်အဲ့လိုမျိုးလေ့လာရတယ်သူကလည်းကျွန်တော် shooting ဆို like ခဲ့ပြီးရ like ခဲ့ပြီးတော့သူပြောပြပြီးရနားထောင်ရတာပေါ့ဟုတ်ဟုတ်တယ်တက်လာတော့ကြာအဲ့တော့လေဟိုဟာပေါ့အလုံးမရှိတဲ့အချိန်လေးပေါ့နားရဲ့အချိန်အားနေတဲ့အချိန်နဲ့ကြုံကြိုက်သွားတော့ဝါဆိုလေ like ခွင့်ရရှေ့တကားတော့ဆိုရင်တော့ note မင်းတော့ဆိုတော့ဝါဆိုမ like နိုင်ဘူးမ like နိုင်ဘူးအဲ့ကိုကလည်းဒီမှာ CV လေးဝင်နေတော့အဲ့တော့အဓိကတော့ကိုက monitor ကြည့်ပြီးတော့ဗောလိုအပ်ချက်လေးတွေဘေးနာပြောပြီး detail လေးပြောပြီးနိုင်တော့သူ့အတွက်ဟိုပါဗောနော်သူလောက်ရတာပို့ပြီးတော့အဆင်ပြေတာဗောအခုရိုက်မဲ့စကားရဲ့ character မျိုးလို့ပါဆိုတော့သဘောကျအဓိက romance ဆက် revenge ဗောနော်သူကဒီကလဲစားချီတဲ့ဟာမျိုးကလဲစားချီတဲ့ဟာမျိုးမှာကျွန်တော်အကိုအကြီးဆုံး character အဲဒီပဲပတ်စံရှိတဲ့အတိုင်းဝိုင်းကအကြီးဆုံးဗောအဲ့လိုမျိုးဟာမျိုးကျွန်တော်လဲဒါပထမဦးဆုံးဒီဟာဒီလိုပုံစံဒါစရိုက်ပါပဲပေါ့ဟုတ်ကောင်းတာပေါ့ဘာပြောပြောဟိုအမြဲရှိရောဟိုသူများတွေဆိုတခြားလူတွေတချို့ဟိုဒီလိုကိုယ့်နောက်ကိုလိုက်ကြည့်ပြီးတော့ကိုယ့်ရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ကကင်မရာတွေကိုသွားတခါတလေမှသွားကြည့်ပြတာဘေးနားထိုင်ပြီးတော့ဘယ်နားကဘယ်လိုလေးလှုပ်လိုက်ကောင်းမယ်ဘာညာလေးဆိုတော့ကိုယ့်တို့အားဖြစ်တာပေါ့ဟုတ်ဘယ်သူနဲ့ဘယ်သူနဲ့လဲဆက်ပြီးဝါးစက်ပြောင်းရိုက်ပြီးနေလိုက်တယ်ဟုတ်ပါဘူးအဝေးအဲ့ဒါတော့မပါဘူးပညာလုံးနေတာဒီနုပညာကြီးကိုမှာပါဘူးလားဒီနှစ်ယောက်လုံးမှာအဲ့ရမျိုးမရှိဘူးအဲ့စူးစေးဟမ်အဲ့လိုလေတယောက်တည်းစီပေါ့နော်လိုက်ဒီတစ်ခေါက်လိုက်သွားတာတစ်လလောက်ကြာရောဆိုကိုပါအသားမဲ့ဒါပေမဲ့သူတော့ပြီးမှသိရမှာဟိုဝယ်ပေးတရားဝယ်ပေးပေါ့အဲ့တည်းရောဒီမန်နေဂျာနည်းနည်းတော့ဈေးကြီးရယ်ဟမ်ပိုများလောက်တယ်ဒါကျွန်တော် view site လို့ပို့လာလားဒီဘောတူတူချစ်ခင်ရယ်ပို့လာလားအေးဟော
ยืมใส่ป่าเลยไอ้ตัวเดียวเนี่ยเดียวว่าซุ2รอบลงอ่ะไอ้โหอ่ะบ่โหไตမျိုးเลยสรแล้วพ่อบัวไปหนีเลยเอ๊ะซิซิหนีเลยไตမျိုးสรเลยตูโลอัดตาก็เลยกูตีเลยกูโลอัดตาก็เลยตูตีเลยไอ้อะไรမျိုးเฉยเมี้ยผีซี้ไปจ้ะไอ้โหลမျိုးตัวอ่ะบ่